တ္တသောမနဲ့လူဘလူပောရိတာရဆိုတဲ့ပါဠိစကားလုံးရဲ့အဓိပ္ပာယ်ကပူရိတအဒပောရိတအဒလူသားစားတာလူစင်စက်ကနေလူသားစားတဲ့ဘလူးမို့လူဘလူးလို့ပြောတာပောရိတာရဆိုတာကြားဝရလိုက်မယ်ပောရိတအဒပောရိတာဒပောရိတဆိုတာပူရိတဆိုတဲ့စကားလုံးကလာတဲ့အားမျိုးလူသားကိုစားတဲ့လူဘလူးသုဒ္ဓသောမဆိုတာတော့ထို့လိုကျန်းမ်းရစ်ဆက်တဲ့လူစင်စက်ကဘလူးစိတ်ပေါင်းနေတဲ့လူတယောက်ကိုလိမ္မာရင်ကြည့်တော့ဖျားယောင်သွေးဆောင်နားချပြီးဆွဆုံးမနိုင်တဲ့ဖျားလောင်ဘယင်မဲဖြစ်တယ်ပေါ့တော့လောကမှာဆုံးမတယ်ဆိုတာဟာရင်ရင်ကြည်ကြည်နဲ့ရိုင်းဆိုင်သွားတဲ့ပုဂ္ဂိုလ်ရင်ကြည်သွားအောင်ဆုံးမတဲ့နေရာမှာအနုနီအကျန်နီအနုကျမ်းနှမျိုးရောပြန်ပြီးတော့ဆုံးမတာထိုဆုံးမခြင်းရဲ့စွိုင်းတတိဟာအပြစ်ဒဏ်ခတ်ခြင်းနဲ့ပို့ပြီးတော့အောင်မြင်မှုရှိတယ်လို့သူဆိုဒီသုတ်တံကိုနာယူပြီးတဲ့အခါမှာဒီဇာတကဒေသနာကိုနာယူပြီးတဲ့အခါမှာမြတ်စွာဘုရားရဲ့အနုတန္တနီပါဠိဟာရယဆုံးမခြင်းရဲ့စွန့်ဤတတိဟာဘလောက်အရေးပါတယ်ဆိုတာသဘောပေါက်ကြမှာပဲဖြစ်တယ်။လောကရှိုင်းပြတဲ့ပုဂ္ဂိုလ်ဆုံးမကြတဲ့အခါမှာဒုဒ္ဓလက်နဲ့တည်းကင်ပြီးတော့ကြောက်ရွံ့လာအောင်လုပ်ပြီးဆုံးမတာတခဏအတွင်းမှာတော့ကြောက်ရွံ့လို့တုံ့ပြန်မှုမရှိတာကိုပဲလူတွေကအောင်မြင်တယ်လို့ထင်ကြတယ်တကယ်ကတော့ရှင်ထဲမှာအခဲမကြီးဖြစ်သွား။အောင်မြင်မှုလို့မဆိုနိုင်ဘူးပေါ့။ကြောက်ရွံ့လို့ပြန်မလှန်နိုင်လို့အရှုံးပေးပြီးငြိမ့်နေတာကိုအတွက်မှားသွားတတ်တယ်ပေါ့။ကြေအေးသွားပြီးတလောက်ရိုင်းတဲ့ပုဂ္ဂိုလ်ကယဉ်ကျေးသွားပြီလို့ထင်တာ။တကယ်ကတော့မဟုတ်ဘူး။သူစိတ်ဓာတ်ကရိုင်းမြဲရိုင်းနေတုံးပဲ။အစွန်းစားမထွက်တာမြတာဖြစ်တယ်ပေါ့ဒါကြောင့်မို့ဆိုဝါတောင်ညာနဲ့ဆင်ကြီးတွေကိုဆုံးမတဲ့အခါမှာလှန်နေချွန်းတွေကိုအသုံးပြုပြီးဆင်ကြီးကိုမလှုပ်နိုင်အောင်ထူးခတ်ပြီးတော့ဆုံးမကြတယ်သို့တော်ထိုဆင်ကြီးဟာအခွင့်ကောင်းကိုချောင်းနေတာဖြစ်တယ်မကြင်နှက်ချက်တွေအပြည့်ဝနဲ့မိမိကိုညှင်းဆဲနှိပ်စက်တဲ့ပုဂ္ဂိုလ်အလစ်မှာအတိပြန်တတ်တတ်တယ်ပေါ့ဘယ်သရဝါပဲဖြစ်ဖြစ်အဲ့ဒါလိုပဲအကျဉ်းကြီးနဲ့ဆုံးမလိုက်ခြင်းဟာအောင်မြင်ခြင်းလို့မဆိုနိုင်ဘူးမြတ်စွာဘုရားရဲ့ဆုံးမနည်းအနုတာသနီပါဠိဟာရိယလို့ခေါ်တယ်တကိုးပြတာမျိုးမြတ်စွာဘုရားကမလုပ်ဘူးထင်ကြည့်အောင်လုပ်ပြီးတော့လည်းမလုပ်ဘူးသဘောပေါက်နားလည်အောင်ဆုံးမသွန်သင်ခြင်းဟာထာဝရယဉ်ကျေးမှုကိုဖြစ်ပေါ်စေတယ်လူတွေကသဘောပေါက်ပြီးတော့မိမိကိုယ်တိုင်းကိုယ်ကကိုယ်အမှားကိုယ်မြင်ပြီးယဉ်ကျေးလိမ္မာတဲ့ဘက်ကိုရောက်သွားတော့မှအောင်မြင်တယ်လို့ပြောရမှာဖြစ်တယ်ပေါ့ယဉ်ထဲမှာအခုအခါနေမကြံမဲနဲ့လုံးဝရှင်ထဲမှာရှိတဲ့အဆိုးတွေကုန်ခန့်သွားပြီးတော့လိမ္မာရင်ကျေးတဲ့ပုဂ္ဂိုလ်ဖြစ်သွားမှဆုံးမမှုဟာအောင်မြင်တယ်လို့ဒီလိုပြောရမှာမြတ်စွာဘုရားလက်ထက်တုန်းကလူသားတွေကအရင်ပြဆုံးပုဂ္ဂိုလ်ဆိုတာအားလုံးသိကြတဲ့အတိုင်းပဲအင်ဂုလိမာလဆိုတဲ့ပုဂ္ဂိုလ်တယောက်ပဲဖြစ်တယ်သူဟာသူ့ရဲ့မိသားစု background ကလူဆိုးမဟုတ်ဘူးဘုရင်ကြီးရဲ့ပရောဟိတ်ရဲ့သားဖြစ်တယ်ပညာရှိသားဖြစ်တယ်သို့တော်လည်းဘဝဘဝကပါလာတဲ့ရိုင်းပြတဲ့စိတ်ဓာတ်ကိုတော့သူ့ရင်ထဲမှာ
မတော်လှန်နိုင်မဲနဲ့ဆက်လက်ရှိနေတာတော့ရှိတယ်။ဘလို့ရင်ပြတဲ့စိတ်ရှိပြီမဲ့လို့ခုခေတ်လူတွေပြောကြတယ်လို့မင်းကောင်းလင်ငါမဆိုးပါဆိုတဲ့လူမျိုးပေါ့နော်။လူဆိုးတွေကသူတို့ဆိုးခြင်းလို့ဆိုးရတာမဟုတ်ဘူး။ပတ်ဝန်းကျင်ကသူတို့ပေါ်မကောင်းလို့ဆိုးရတာပါလို့ကြီးပဲပြောကြတယ်။လူတိုင်းလူတိုင်းဟာကိုယ့်ကိုယ်အကောင်းမဲ့မြင်ကြတယ်။ ကောင်းတဲ့လူပဲထင်ကြတယ်။အဲ့တော့အင်္ဂုလိမာလဟာပင်ကိုအားဖြင့်မဆိုးဘူးလို့ပြောရပေမဲ့လို့အတွင်းစရိုက်ကျမ်းတာကတော့မှန်တယ်။အတွင်းစရိုက်ကျမ်းတဲ့အပေါ်မှာပြင်မက်ကအကြောင်းတစ်ခုနဲ့ပေါင်းဆက်လိုက်တဲ့အခါမှာထိမရလောက်အောင်ကျမ်းသွားတဲ့လူချမ်းကြီးဖြစ်သွားတယ်။ ယေရှုဗျာနဲ့တွေ့တဲ့အခါကျတော့မှလိမ္မာရင်ကြီးအောင်ဆုံးမနိုင်ဆုံးမလိုက်နိုင်တယ်။အဲ့လိုဆုံးမလိုက်လို့လိမ္မာရင်ကြီးသွားတဲ့အခါသူ့ရဲ့လောက်ရတဲ့ဟာအလွန်ကိုမြင်ကွင်းမလှအောင်လူတွေကိုနှိပ်စက်ညှဉ်းပန်းတပ်ဖြတ်ခဲ့တဲ့အလို့ဆိုတော့ရဟန်းဘုရားရောက်လာတဲ့အခါမှာယေရှုဗျာရဲ့သင်ကြားမှုနဲ့ကမ္မထံဘာဝနာအားထုတ်ပြီးဆိုတဲ့အခါမှာ သူရက်ဆက်ခဲ့တဲ့မြင်ကွင်းတွေဟာအရှိုးအရှိုးသူ့ရင်ထဲနှလုံးထဲမှာပေါ်လာတယ်။ဒါလူတွေမှာမိမိနဲ့မိမိပတ်ဝန်းကျင်မှာရှိတတ်တဲ့အာယုံနမိတ်တွေဟာစိတ်ကိုလွှမ်းမိုးလာတယ်ဆိုတာသွားဝါပဲဖြစ်တယ်။တရားထိုင်လိုက်တာနဲ့စိတ်ကိုစုစည်းလိုက်တာနဲ့သူလုတ်ခဲ့တဲ့ကိစ္စတွေဟာသူ့စိတ်ကိုလွှမ်းမိုးပြီးတရားထိုင်လို့မရအောင်နှောက်ရှက်ဖြစ်တယ်။ တရားထိုင်မှုရဲ့ယောဂီပုဂ္ဂိုလ်တွေဟာဒါမျိုးကိုသတိထားမိပါလိမ့်မယ်။အင်္ဂုလိမာလသူ့ဘဝဟာကျောင်းနေတဲ့အရွယ်ကစပြီးတော့ရိုင်းပြလာခဲ့တဲ့ဘဝမျိုးဖြတ်တန်းလာတဲ့အခါမှာစိတ်ကိုချုပ်တီးပြီးတရားထိုင်လိုက်တာနဲ့အဲ့ဒီအလုပ်တွေပဲသူ့ကောင်းနဲ့ပေါ်လာလို့တရားထိုင်လို့မရဘူး။နောက်ပိုင်းကျမှ သူစိတ်ထဲမှာအကျဉ်းသားတရားတွေပေါ်လာလို့မိမဖွားနိုင်တဲ့အမျိုးသမီးတူဦးပေါ်မှာအကျဉ်းသားစိတ်တွေပေါ်လာရတာနေပြီးတော့ယေရှုဗျာသင်ကြားပေးတဲ့သစ္စာစကားနဲ့ယောဂဝိရဏတွေပြောက်အောင်ကူညီလိုက်ရတာကစပြီးသူဟာသူ့ဘဝဟာအစဉ်ပြေတဲ့အနေအထားမျိုးရောက်လို့စိတ်ချမ်းသာမှုအတန်ရလာတယ်။ အဲ့ဒီတရားဒီပင်သူ့အဖို့မှာယေရှုဗျာဟောလိုက်တာကယတောဟံပဂိနိအရိယာယသတိယသာတော်နာဘိဇာနာမိသင်္ဆိတ်စပါဏံဇီဝိတာဟောရောပိတာသူပြောတဲ့စကားကသူ့လောက်ရတဲ့ဘလောက်စမ်းကျင်နေတယ်ဆိုတာစဉ်းစားကြည့်နော်သူအရိယာဇတ်မြင့်မြတ်သောဘဝရောက်လာတဲ့အချိန်ကပထမအချိန်တော့ သူမွေးဖွားလာတဲ့အချိန်ကစပြီးတူတူယောက်ကိုသေစေလိုတဲ့စိတ်နဲ့တပ်ဖြတ်ခဲ့တာဆိုတာသူမမှတ်မိပါဘူးလို့ပြောတဲ့စကားသို့သောတတ်လိုက်တာမှနဲတာမဟုတ်ဘူးလူတွေထောင်ချီတတ်တာအဲ့ဒီမှာယေရှုဗျာကယတောဟံပဂိနိဇာတိယာယေရှုဗျာရည်ညွှန်းတာက အရိယဇတ်ယဟံမြတ်ဖြစ်မွေးဖွားလာတဲ့အချိန်ကမတတ်ဘူးလို့စပြီးမတတ်တော့ဘူးလို့ဆိုလိုတာသို့သောသူစိတ်မတန့်တဲ့အခါမှာသူဟာလူတွေတတ်လာတဲ့ပုဂ္ဂိုလ်တယောက်ဖြစ်သည့်အတွက်ကြောင့်စိတ်မတန့်လို့စကလုံးတစ်လုံးကိုထတ်ထည့်ပေးတဲ့ယေရှုဗျာယတောဟံပဂိနိအရိယာယဇာတိဟာဆိုပြီးယဟံဘုရားဆိုတာမြင့်မြတ်တဲ့ဘုရားမျိုးရောက်တာကို အရိယဇတ်မြင့်မြတ်တဲ့ယဟန်ဘုရားရောက်တဲ့အချိန်ကစပြီးနာဗိဇာနာမိသင်္ဆိတ်စပါဏံဇီဝိတဝရောပိတာတသိတတဝတဦးတယောက်ကိုသေစေလိုတဲ့စိတ်နဲ့တတ်ခဲ့တာမမှတ်မိပါဘူးဆိုတာဘယ်တော့မှသူမတတ်ပါဘူးလို့သစ္စာဆိုတဲ့သဘောပဲအဲ့ဒီမှာမြတ်စွာဘုရားက ရဟန်းဘုရားသူရောက်လာတဲ့အချိန်ကစပြီးတော့
Matata, Tijare, Tide, Hubeku, Machinero, Yamsin Lare, Tibeku, Chile, Chile de Kama, Tuseha, Ninjamu, Danyala. They are told like Visu de Kama. She bang up. My gangere, Nitarigo, go maybe like Vido. Yamsin de Chingasabi, Fusin Mimian Lare, Chindon Lare. Gojendi Lagobe, I am Bu Kaila de Kama. Diaru Diamia Yat, said Daha Mima Puana in it, amused the media go. This are Bu Bido. A very good we was it, Enguli Mala, Bray Pietalu. Two dwelleve. Gavata, are you Yasi, nine? Gamata, I told Neely to cook it, beat our website. Neely to cook be like Ludiaha. Go locate a mari. Go in and alone, my lie up with one moon, Lucy. Taddy will meet her like Vito. Mabel chose that her like Vito. A cool lolo says, send Jenny and need her to cook a jibby diato or mail to the solo. Dajamo diamatoke in the last Saudi light day, Saudi light day, Chengasaviro, Gava di la, Lunchon Dware, Saya di lari, Lunchon Dware. Tomo Holojim, Gugu, Veronga, Lame Yomide, Veronga Balo Mide, Surari, Shout Dwing and Nibiro. Ionomedia, Tribiavi, the Marimia, and I may sit at the walk, Governor Tainaka. Dajamo, Pong Capiro, Candalite. Era, Nisan it a coup. Nisan it a coup. A man located a yari with Yanduimin in it. A coup chamber. Goha. Gochendi la, Biware Bogu, Chi Yawni V, Sura Ligove, Ion Bubiro, the art of who Nilan beat at the bobbin. Erlo Villa Javi, Satin Yemu, Yashi Donaine, Satin Yemu, Yala Janet of Yane. Adinya, when you do tell la viro. Loade, since it, we better than any debiro, the metaphor yashi dona in edo. Eri she unguli malalu, chandan ne bugu. Yes of yaha, lima in jido, somara. Eri soma mugu, jan oriha, da and all, and all the agone, toda magaime. Tambi Ramalope, Tondwin, Jincha, Pansita Ramalope, Lima Yin Jidwara, Tawara Yin Jidu Piam, Yasavia, Soma Babi Redu. Dichimon the garnet, but the labide, Kama. Diduta Doma, Satsura, Chibo Lager, Hapshitibo, Yasavia. Nang as that did Emma. Naya don't send a Konazam Yama, Mahaduta Doma, Satsubido. Tisarema, Madawe, Ari, Miazwa, Shino. Bodu Dani, Nep, Mimiru Wama, Kailay, Mayu Tabi. Laina Jindom Wedi, Shangjim Wedi. Shangjim Wedi, go Shangjin, look, Laina Jindom Wedi, go Laina Jindom Yam, Hapit. Mahadu Dadoma Zanagaha. At the Nipa Dalo Sure, Katari ne Kanta Biro, Biotare Katashe Pare Zadio Sutalo, at the Nipa Dalo Core. Dodo, Eri Nipa Darema Pado Leve Timaduna Doma Sama Katashe Sere Magabu Katavon Deane Deane Set Legatashi. Yoame, Sado de Coo, Cabiabon, Cabiabo Bon, Deana said Labone, Hot Harelo to the solo. Yamas Avirema, Ubonia, Biazadu, Ye di Biazadu, so I let it tell Lare. Langas is that in the Navy, Tono Bio. Eri Mahaduda Doma Sago, Tigne, Duda Domane, Lubelu, so Bido. Madana, you chijaya. Logama, the deed has ya,
ဘဝတိုင်းဘဝတိုင်းဟာဆရာကျန်းလေးရှိတယ်ဆိုတာပဲမိမိကိုယ်တိုင်ကပြင်ဆင်ပေးမှုမရှိဘူးဆိုရင်ဒီဆရာကျန်းကြီးဟာအမြဲတမ်းအနုတရားတန်အနေနဲ့ကိန်းဝပ်ပြီးတော့ဘယ်ဘဝရောက်ရောက်ဆရာကျန်းနဲ့အလေးထားရှိတယ်ဒါလည်းတတိထားရမှာဖြစ်တယ်ကိုယ့်ရဲ့အနေထား ဆရာကျန်းနေပြီဆိုလို့ရှိရင်ကျန်းနန်းတဲ့ဆရာကိုမိမိကိုယ်တိုင်ချုံနေပြင်ဆင်ပြီးတော့တိမ်မွေးနူးညံ့တဲ့ဆရာကောင်းတွေကိုပြောင်းလဲကျင့်သုံးကြရမှာဖြစ်တယ်ပေါ့။ကဲအဲဒီတော့ဒီဇလန်းကနည်းနည်းရှေ့ပါတယ်။ရှေ့ပေမဲ့လို့မှတ်သားစရာတွေများစွာပါတယ်။မြတ်စွာဘုရားက အတိတ်အကြောင်းတွေကိုထုတ်ဖော်ပြီးတော့ဟောကြားလေးရှိတယ်အကြောင်းတိုက်ဆိုင်လာတဲ့အခါမှာအတိတ်အကြောင်းတွေကိုထုတ်ဖော်ဟောတာစာတကဒေသနာလို့ခေါ်တယ်သုဒ္ဓသောမဇ္ဇနဲ့လူပလူတို့ရဲ့ဘဝစတင်လာပုံက ကုရုတိုင်အိန္ဒပတ္ထမျိုးတဲ့အဲ့ဒီအိန္ဒပတ္ထမျိုးမှာကောရပြဆိုတဲ့ဘိယင်ကြီးအုပ်ဆုံးတယ်ကောရပြဆိုတဲ့အဓိပ္ပာယ်ကကုရုနံပုတ်တော်ကောရပြောလို့ဆိုတယ်ကုရုတိုင်းသားလို့ပဲအဓိပ္ပာယ်ရတယ်ကုရုတိုင်းဆိုတာမဟာသတိပ္ပံတုတ်ကိုဟောတဲ့နေရာ အခုဒီကနေ့ခေတ်အနေနဲ့ပြောလို့ရှိရင်တော့နယူးဒေလီနာအနီးမှာရှိတယ်လို့ဆိုတယ်အဲ့ဒီကုရုတိုင်းမှာအိန္ဒပတ္ထဆိုတဲ့မြို့မှာကောရမြမင်းအုပ်ဆုံးတော့ထိုကောရမြမင်းရဲ့မိဖုရားကသာကလေးတူမွေးဖွားတယ်အဲ့ဒီမွေးဖွားတဲ့သားလေးဟာဘုန်းပညာလက္ခဏာနဲ့ပြည့်စုံပြီးတော့အကြမ်းမြင်ဘောဓုတ္တ ငယ်စဉ်ကတည်းကစီဘူးလေးလာအလွန်လေးလာလိုက်စားဆတ်ဆုတတ်တဲ့ကလေးတယောက်ဖြစ်လာတယ်။တုတ္တကိုမျက်နိုးတဲ့ကလေးဖြစ်လာလို့သူ့ကိုတုတ္တတော်မလို့နာမည်ပေးထားတာပေါ့။အဲ့တော့ငကောကတော့တော်မလို့ခေါ်လို့ရရောက်ပုံရတယ်။တော်မဆိုတာရွှေလို့လည်းအဓိပ္ပာယ်ရတယ်ငြိမ်းချမ်းတယ်ဆိုတဲ့အဓိပ္ပာယ်လည်းရတယ်။ တုတ္တဆိုတဲ့စကားလုံးလေးဟာသူ့ရဲ့ဝါသနာလေးကိုထက်သွင်းပြီးတော့မှတ်ခေါ်ထားခြင်းပဲဖြစ်တယ်။တုတ္တတော်မဆိုတဲ့နာမည်နဲ့သူဟာထင်ရှားလာ။ထို့တူပဲဗာရဏသီပြည်ကာတိမင်းကြီးမှလည်းပဲတားတယောက်ထွန်းကားတယ်။ဗာရဏသီကထွန်းတန်းဆင်လာတဲ့အတိုင်းသူ့သားကိုတော့ဗြဟ္မတတ္တဆိုတဲ့နာမည်ပေးထားတယ်။ ရှေးခေတ်ကလည်းပဲအိန္ဒိယနိုင်ငံမှာမင်းကြီးမင်းသားတွေဟာဆရာကိုနန်းတော်ခေါ်ပြီးတော့ကျူရှင်ဆရာနဲ့တင်တာမဟုတ်ဘူးတက္ကသိုလ်လွတ်တယ်။နော်။ဘာကြောင့်လို့ဆိုရင်တိုင်းပြည်ကိုအုပ်ချုပ်မဲ့ပုဂ္ဂိုလ်တွေဟာနန်းတွင်းမှာတင်ကြီးပြင်းနေလို့မဖြစ်ဘူးလေ။ဘဝအတွေ့အကြုံတွေစုံမှုဆိုပြီးတော့ ငွေကြေးတနာပေးပြီးတော့ဝေးလံတဲ့တက္ကသိုလ်တက္ကသိုလ်ဆိုတဲ့နေရာကကနေခဲမှာဆိုရင်ပါကစ္စတန်နိုင်ငံထဲမှာရှိတယ်လို့ဆိုတယ်။အဲ့ဒီတက္ကသီလာဆိုတဲ့မြို့ဒိတာပမောက္ခလို့ခေါ်တယ်။အတက်ပညာမျိုးစုံကိုသင်တဲ့ဆရာကြီးထံဘုရင်သားတော်တွေပညာတော်လွတ်လိုက်တယ်။ဆရာကအတွက်ကုန်ကြမဲ့ငွေတွေကိုတခါတည်းပေးလိုက်ပြီးတော့ပတ်စံပေးပြီးတော့သင်တာပဲ။ အဲ့တော့ရှေးခေတ်ကစာတင်တာနှမျိုးရှိတယ်။ပတ်စံပေးတင်ရတာတစ်မျိုး။ပတ်စံမပေးနိုင်တဲ့ပုဂ္ဂိုလ်ကြတော့ဆရာကိုဝေယဝိဆတ်လုပ်ပြီးတော့တင်တယ်။အဲ့ဒါကြောင့်ငွေကြေးပေးဆရာမလို့ဘူး။ဆရာရဲ့ဝေယဝိဆတ်ကိုတစ်ဖက်ကလုပ်တယ်။တုတ်ဆရာရှိတာလေးလုပ်ပြီးတော့တင်တယ်။တပည့်ခံပြီးတော့တင်တယ်။ငွေကြေးပေးတဲ့ပုဂ္ဂိုလ်ကြတော့ဝေယဝိဆတ်သိမ့်လို့ဆရာမလို့ဘူး။
ဆရာကိုငွေကြေးတနပေးပြီးတော့သူကတက္ကသိုလ်သွားပြီးတော့ပညာသင်တယ်တက္ကသိုလ်မျိုးအဝင်ခီးသွားတဲ့လူတွေနားနေတဲ့ဆရာပေါ်မှာကုရုတိုင်းသာသူတတ်တော်မှလူငယ်ဟာဘရင်သားတော်ဟာအဲ့ဒီမှာရောက်ရှိပြီတယောက်တည်းပဲလွတ်လိုက်တာပဲသူတို့တယောက်တည်းလွတ်လိုက်လို့အဲ့ဒီဆရာပေါ်မှာခိတ္တနာဆရာကြီးနဲ့မတွေ့ခင်မျိုးရဲမဝင်ခင်ခိတ္တနာနေတဲ့အချိန်မှာနောက်တစ်ယောက်ရောက်လာတယ်သူထိုင်တဲ့နေရာနာကပ်ပြီးတော့သူလိုပဲចောင်းသားတစ်ယောက်ရောက်လာခဲ့အဲ့တော့ရောက်လာတဲ့အခါကျတော့ပထမရောက်တဲ့သူတတ်တော်မကဖော်ရွေတယ်သူ့ကိုမေးတယ်ဘယ်ကလာတာလဲဘာသူလဲလို့မေးတဲ့အခါကျတော့သူဟာဗာရဏသီပြည်ကလာတာကတိမင်းကြီးရဲ့သားတော်ဖြမတ္တတလို့ခေါ်ပါတယ်ရောခီးပန်းနေရင်ခိတ္တနာပါလို့ဆိုပြီးတော့ပြောတယ်ဖြမတ္တတကလည်းပဲသူ့ရဲ့အရင်ရောက်နေတဲ့သူနဲ့ခီးသွားပေါ်ဆိုတဲ့ပုဂ္ဂိုလ်မေးတယ်ဘယ်ကလာတာတော့ဆိုကျွန်ုပ်ကတော့အိနပတ္ထမြို့ကုရုတိုင်းကနေပြီအိနပတ္ထမြို့ကလာပါတယ်ကောရဗျာမင်းကြီးရဲ့သားတော်သူတတ်တော်မှဖြစ်ပါတယ်လို့တဦးနဲ့တူမိတ်ဆက်ပြီးတဲ့အခါမှာသူတို့နှစ်ယောက်ဟာအတူလက်တွဲပြီးတော့မိတ်ဆွေဖြစ်ပြီးတိတဗမခဆရာကြီးအိမ်ရောက်သွားကြတယ်ဆရာကြီးကိုပေးစရာကမ်းစရာရှိတဲ့ငွေကြေးတနာတွေပေးပြီးတော့ဆရာကြီးစီပညာသင်တယ်အဲ့တော့သူတို့ပညာသင်နေတဲ့အချိန်မှာတခြားမျိုးတွေမျိုးတွေကလည်းပဲចောင်းသားတွေရောက်လာတာចောင်းသားပေါင်းတယောက်နဲ့တူရှိတယ်လို့ဆိုတယ်အားလုံးပေါင်းလိုက်တဲ့အခါចောင်းသားတရားတူအဲ့ဒီတရားကျော်သောចောင်းသားတွေထဲမှာအသိဉာဏ်အထက်မြက်ဆုံးကတော့သူတတ်တော်မှပဲဖြစ်တယ်သူတတ်တော်မှဟာသူများတဲ့ပို့ပြီးတော့အသိဉာဏ်ထက်မြက်လို့သူသင်ရတာအလုံးကိုလွဲကူပြီးသူဟာဆရာကြီးရဲ့နံပါတ်1တပြည့်အဖြစ်ရောက်ရှိပြီတခြားကျောင်းသားတွေကိုပါသူကထပ်ဆင့်ပြီးတော့သင်ကြားတဲ့ဆရာဖြစ်လာတယ်ပေါ့အဲ့ဒီကျောင်းသားတွေထဲမှာသူနဲ့ရင်းနှီးတာခုနဗျမတ္တတဆိုတဲ့ဗာရဏသီကလာတဲ့မင်းသားနဲ့သူကရင်းနှီးတော့သူတငယ်ချင်းမသိတာတွေကိုသူကရှင်းပြပြီးတော့အဲ့လိုသင်ပေးတယ်အဲ့ဒီခေတ်ကပညာရတ္တိဆိုတာဘာတွေတုံးလို့ပြောမယ်ဆိုလို့ရှိရင်အထရသ18ရတော့အတတ်ပညာလို့ဆိုတာစာပေထဲမှာမှတ်တမ်းတင်ထားတာသင်္ချာအတတ်တွေလည်းပါတယ်ချက်နီးပြုံနီးတွေလည်းပါတယ်အဆိုကတွေလည်းပါတယ်နောက်တစ်ခုကတော့စင်စီမြင်းစီဓာခုံလှန်ထိုးအဲ့ဒီအတတ်ပညာမျိုးတွေလည်းပါတယ်မြားပြစ်တဲ့အတတ်ပညာသူခေကသင်ရမယ့်ပညာရတ္တိအားလုံးအဲ့ဒီမှာသင်ပေးတယ်လို့ဆိုအားလုံးတပညာတွေသင်ပြီးတော့လေ့ကျင့်ကြရတာနောက်ဆုံးမှာပညာရတ္တိစုံသွားပြီစင်တက်မြင်းတက်ဆိုတာဟာသူခေမှာမင်းကြီးမင်းသားတွေမတက်မဖြစ်တဲ့တက်တယ်ပဲမြန်မာနိုင်ငံမှာလည်းပဲရှားစွင်းတွေကိုဖတ်ကြည့်မယ်ဆိုရင်အင်းဝါကဒုတိယမင်းကောင်ဆိုတာဟာမြင်းစည်းချင်းအတက်ကိုတစ်ဖက်ကန်းခကျွမ်းကျင်လာတယ်လို့ဆိုတာတမိုင်းထဲမှာမှတ်တမ်းတင်ထားတာဟောရှေ့ကနေပြေးနေတဲ့မြင်းကိုနောက်ကနေလိုက်ပြေးပြီးတော့မြင်းမော်ခုန်တက်နိုင်တယ်ဆိုတဲ့သူ့အရေးချမ်းမြင်းပြေးနေတဲ့အချိန်လေးမှာပဲမြင်းရဲ့ဘိုက်အောက်ကနေလှက်ပတ်ပြီးတော့ကြောပေါ်ပြန်ရောက်အောင်တက်နိုင်တယ်လို့ဆိုတယ်မြင်းပြေးနေတော့မှပဲမတ်တရက်ပြီးတော့စီးပြနိုင်တယ်မြင်းစီးကျွမ်းကျင်မှုတွေပေါ့လေ့ကျင့်ထားလို့ရှင်မတန်အောင်ဝယ်ရကောင်းတဲ့တတ်ပညာမျိုးစုံတတ်ကြတယ်ရှေးခေတ်ကရှေးစနစ်နဲ့တတ်ပညာရတ္တိကိုအဲ့လိုသင်ယူကြတာအဲ့တော့သုတ္တသောမဟာဆရာတစ်ပိုင်းလှုပ်ပြီးတော့သုတ္တသောမမင်းသားကဗျမတ္တတမင်းသားမှစပြီးခြံနဲ့တိုင်းပြည်တည်တည်ရောက်လာတဲ့မင်းသားတွေ
Mini menari, sialobi, then baby, now so. Throw a dabbin ya, so ne come. Sia you, carobido, go dime you, go pianyamapo. Erelo pianyare come, now so no sep well loaded. Tuda doma, alo jesu today. Throw sia, so rotta pegale, liza vido, jesu ten. Alo so zide chema. Tuda doma mina masagabiore. Abioro so. Tala lidere. Cogendi lao, tende ne uo son donyabo. Mare. Piro, conegan, co yaloche. A chinka alioza ubo nirima. A danga ma boya sore, a mingo topian yabo. Conegan, co yaloche. Nisi, Mataya sore, mayham, abchenina, pseudo leve. De yetali, trawari e de Pime pide nine, ubo ni soroshi, ma garda the mayare. Tigani tanga ma boya sore, neu, tama piro. Lojava alu, tua, jambi somar. Alumale lekan, loba mayo lekan. Edeme tua. Nene ye galare de dunele vermaz only duide. Say jamu yare. Parana diga, pimeta, sore, menago, chivido. Anaga duye, nafuye duye, and if seps and alido. Ti luaro, ti menagaro. The chila and luri doca be met uwe. Say, madama chane. Sora o dua, get kamid. Gekamilo, to the be and do away. That he be so mabi. Along go lango. Gunang and go pianyarebo. Say up, pianyatalo, gunang and go pianoja. Dime yode kajaro, di di pianyayati piaja. Pianya piare, so a throat thin lare da pianya. Sensi piame, miensi piame. Dark old lantos or a daddy piare. Di manla menda bandula, sora. Yes, of your letter. Timia Mabiga, Mahabanula, Yoram Hofuno, Namea, Huabanula, Nameo Utah. Ero Malamena, Bandula, Sora. A gulube, Seazia, Dabjina, Timbia, come. Dime ye out there, come up, Jinia Piare. Let do it then, Nantella, let him, let do it, Swanee Piare, Bono. Swanee Piaro, do a pass, Swanee Piaro, Sorosi. Wa dazi ma alone 60 wazi eri wa asi alone 60 pa win ne wazi bang 60 ko tu da ne akon lon ti ne ne yang khop ya ma ta kha le ne da tu pya le pinya ya phe ai do eri pinya o pya me so wa ri si tha lai alone 60 dazi alone 60 dazi asi bang 60 tu ha Pila be con lobby, Eri wasi chausego, the car and a copia. Eri lupinia piame, so de chema. Tunepia in bedero. Tumalulare bogorero. Lucera nipple lugar, mira shira giveno. Hokega lugon dikea luzo di loive damalumia. Sore lua shake gale sorave. Ero. Two sweet beauty, a balloon, nipper wasi chauce, Emma. Madi on Danyoni Tessita. Danyoni Tessi. Adumadigan, Erima. Pinya biavi is or la chideca. Wasi chauceu. In the arne du dale, Madame Tete dane, collider. Does he cook? A seeing us and a gozy collider, Badam Jow, Gonu Jetta. Da ashamed, Dado Alemda. Now so as he jerk. Than net, Jamie, than Litrador. Wago Chate, than Mo, than the Nintire, than Litrador, Kaja. Ejara do at the Balota Lepo. Balota Le. So a chila dega. Was it I, Madame Yoni Tessita? Do a nibajara, no? Erima dua
စိတ်တွေဒါဆိုးတယ်ကျန်တဲ့သူ့အမျိုးတွေအဲ့ဒီလူတွေဒီညစ်ပတ်တဲ့လူတွေပြိုင်ပွဲမှာစီမံတဲ့လူတွေကိုအကုန်လုံးဒါနဲ့ခုံမယ်ဆိုပြီးတော့ပြောတော့သူမိဘတွေကသူ့ကိုဖြားပြောင်းနေမလုံးနဲ့မလုံးနဲ့ဒါမျိုးမလုံးအောင်ပေါ့ဆိုပြီးတော့သူကနားချတော့သူဟာစိတ်အတော်ထိခိုက်သွားပြီဒါကိုပြစ်ချပြီးတော့ ငါအမျိုးတွေငါလူမျိုးတွေဟာငါပေါ်မှာမကောင်းကြဘူးပေါ့တယောက်ယောက်ကသာလာပြီးတော့ဝါလုံးတိုင်းမှာတန်ချောင်းတွေထည့်ထားတယ်ဆိုတာကိုတိတ်တဆိတ်အသိပေးမယ်ဆိုရင်ဘာသာမှမကြောက်ငါခုတ်ပြမယ်နောက်ဆုံးအစည်းလေးမှာသူအားလေးနည်းနည်းလျှော့လိုက်တဲ့အခါမှာတန်ချင်းထိတဲ့အတန်ပေါ်သွားတယ်ပညာရပြရတယ်ဆိုတာအဲ့ဒီပုံစံမျိုးဆွလို့တယ်ပေါ့နော် သူကသူ့နိုင်ငံမနေတော့ဘဲနဲ့ကောသရမင်းကြီးစီသွားအမှုထမ်းတာလေဘာနုလာစစ်သူကြီးဆိုပြီးတော့အဲ့ဒါအကြောင်းပဲသူကဝိုင်းညစ်ပတ်တာမခံနိုင်လို့သူ့တိုင်းပြည်သူမနေတော့ဘူးတခြားတိုင်းပြည်သွားပြီးတော့မင်းမှုရန်လုပ်တယ်အေးခုလည်းပဲသူတတ်တော်မှတို့ဗြဟ္မာတတ္တတို့ဆိုရယ်မင်းသားတွေဥဆောင်ပြီးတော့သူတို့မိဘတွေစီရောက်တဲ့အခါကျတော့သူတို့ပညာတွေအသီးသီးပြကြ ပြတော့မိဘတွေကဂျင်းတတ်တာဂျင်းတတ်ပြီးသူတို့ယာရုတွေပေးတာအလုံးအင်းရှိဥပရာဇာယာရုပေခန့်အပ်အဲ့ဒီမှာအသီးသီးဟာနောက်နှစ်လေးရလာတဲ့အခါမှာကျတော့သူတို့ကဘုရင်ဖြစ်လာကြတယ်ပေါ့နော်ဒီလိုပဲတိုက်ပြီးအုပ်ချုပ်တဲ့ဘုရင်တွေဖြစ်လာဘုရင်တွေဖြစ်လာတဲ့အခါကျတော့သူတတ်တော်မှစီမှာ စာလွှာတွေပို့ကြတယ်သူပြောလိုက်တဲ့အတိုင်းမမေ့ပါဘူးဥပုံနေတွေဦးဆောင်ပါတယ်မာခာဒသမယတို့တန်ခါမပေါ်ရနေတွေမှာလည်းပဲသူတို့အမိန်ထုတ်ပြန်ပြီးတော့တားပါတယ်ဆိုတဲ့အကြောင်းနေသူတတ်တော်မှစီစာပို့ကြတယ်ဘာကြောင့်လို့ဆိုရင်သူကဆရာတစ်ပိုင်းလှုပ်လာတာဆိုတော့ဂျေဇုတင်တဲ့စာတွေနဲ့ပို့ပြီးတော့ကိုတိုင်းပြည်ကိုငြင်းငြင်းချမ်းချမ်းနဲ့ဒီလိုအုပ်ဆိုးကြတာ အရွယ်ရလာကြတယ်အဲ့ဒီမှာအဖြစ်ဖြစ်တစ်ခုကဘာရဏသီမှာကျုံးလာတယ်ပြမရမင်းသားကလည်းပဲသူ့ဖခင်ကထင်းထန်လွှဲလိုက်တဲ့အခါမှာသူကမင်းဖြစ်လာတယ်မင်းဖြစ်လာတယ်တိုးတော့သူ့ရဲ့ယင်နဲ့နှလုံးနဲ့ကဇယိုက်ကြမ်းလေးရရှိတယ်ရက်စက်တတ်တဲ့ဇယိုက်ကြမ်းလေးရှိတယ်သူမင်းဖြစ်လာတဲ့အခါကျတော့ သူကတော့သူ့ဆရာကပါတော့ဆိုရင်အသားမပါရင်ထမင်းမဝင်တဲ့ဇယိုက်ဖြစ်သွားတယ်။တတ်တတ်လို့မစားနိုင်ဘူးဆိုပါစို့။နော်။တတ်တတ်လို့ဆိုရင်ထမင်းမမိမ့်ဘူးတဲ့အသားပါမှထမင်းမိမ့်တယ်။အသားမစားရတဲ့နေ့ဆိုရင်သူမကျင်နိုင်ဘူး။ဒါကြောင့်မို့နေ့စဉ်အသားသူ့ရဲ့စရောချက်ကစားတော့ဘူးစားတော့ကဲကအမြဲတမ်းအသားကိုရှာထားပြီးတော့ ဒီจุติญပြီးတော့ဥပုံနေတွေဘာတွေမှာဆိုရင်จุติญပြီးတော့ဝယ်ထားတယ်ဝယ်ထားပြီးတော့သူ့အမြဲတမ်းသူ့ပွဲတော်တည်တဲ့အခါမှာအသာဟင်းနဲ့ပဲစားလိမ့်ရှိတယ်ဖြစ်ချင်တော့အဲ့လိုပဲจุติญပြီးတော့မှားထားတဲ့အသာချက်မဲ့ပြုတ်မဲ့ဆိုပြီးတော့ခိတ္တခဏထားပြီး စဖိုးတကားကိုမပိတ်မိပဲနဲ့ရေသွားချိုးတမရဲ့စဖိုးစီကအဲ့ဒီထဲမှာဘုရင်အိမ်မှာမွေးထားတဲ့ခွေးတွေကလည်းရှိတယ်တကားတိုးဝင်လာပြီးတော့ဝယ်ထားတဲ့အသားတွေအကုန်လုံးမှသွားကြတယ်ကဲဘုရင်ကြီးအတွက်စားတော့ကဲကချက်မဲ့ဆိုပြီးတော့ကြည့်လိုက်တဲ့အခါအသားလုံးဝမရှိတော့ဘလောက်သူ့စိုးရင်စိတ်တွေဖြစ်သွားလဲဆိုရင်အသားမပါပဲနဲ့ ပွဲတော်မတည်တဲ့ဘုရင်ကြီးကိုသူအသားမပါတဲ့ဟင်းနဲ့သူမကပ်ရဲမကြွေးရဲဘူးကြွေးရင်သူဒုက္ခရောက်မှာဆိုတော့သူတည်တယ်အဲ့တော့အသားကလည်းပဲဘယ်မှမဝယ်မရတော့ဘူးမာခာဒသမယမတတ်ရဆိုတာကြတော့ဘယ်သူမှလည်းမတတ်ရဲဘူးဘယ်သူမှအသားမပေါ်ရဲဘူးပြစ်ဒဏ်ခတ်ခံတမျိုးလုံးလိုက်လံရှာပွေတာမရဘူး မရတော့ချမ်းမိကြံရကြံအသားမပါပဲတော့သူမလုပ်ရဲဘူးသူ့အသက်သေးမှကြောက်တော့
မောင်ကြီးပြောတဲ့အချိန်လေးမှာသုဒ္ဓမေထွက်သွားလိုက်တယ်သုဒ္ဓနဲ့ရောက်တဲ့အခါကျတော့လောလောဆယ်အစီရင်နဲ့တေးလာတဲ့လူတယောက်လာချသွားသူရဲ့တန်ရဲနဲ့အစီရင်နဲ့တေးလာတဲ့လူတယောက်ဟန်ကြပြီလူကလည်းဝေါ်ဝါဆိုအဲ့ဒီမှာပေါင်သားတွေကိုလှီလှီပြီးတဲ့အခါမှာခြေနှောင်းနဲ့အပြစ်ထက်လာပြီးတော့ဟိုရောက်တဲ့အခါကျတော့ ခရင်ချက်တယ်လို့ပဲချက်တာလူသားကိုစားပြီးတော့ချက်တာအဲ့ဒီအဖြစ်ပြက်ကဒါလူလောကမှာဒီလိုဝါဖြစ်တတ်တယ်လေဘုမာပြည်မှာတော့ရင်တော့ကြားသေးတာပဲလေအိုးကြီးချက်တွေပါဒီမှာအဲ့တော့ရှိတတ်တာပဲเนาะဘာအိုးကြီးဆိုလားအဲ့ဒီမှာတော်သေးတာပေါ့ တေရလူတွေစီကရသွားလို့အဲ့ဒါလူရသွားပြီနောက်တည့်ရကျတော့ပုံမပြက်ပန်းမပြက်ဘယင်းကြီးကိုသွားပြီးတော့စားတော့ဆက်တယ်ဆက်လိုက်တော့ဘယင်းကြီးကအဲ့ဒီအသာရှာပေါ်တင်လိုက်ကြတဲ့အသာခရိုင်းအသာမဟုတ်ဘူးဆိုတော့တိသွားချက်ချင်းဘာကြောင့်တိတာတော့ဆိုသူကပြီးခဲ့တဲ့ဘဝတော့ကဘလူးဖြစ်ခဲ့တာဒီအသာကိုကြိုက်တယ် ဒီအနံလေးနဲ့ဒီသားကိုတားကြိုက်တာမစားဘူးသေးတော့သူကောင်းမှမသိသေးဘူးအဲ့ဒီနေရှာဝတ်တင်လိုက်တာနဲ့အကျော်တွေကိုစိတ်သွားလောက်အောင်ကောင်းတော့ကောင်းတဲ့အခါကျတော့ဘင်းဆိုတာဟန်လောက်တတ်တယ်မသိလေတိကျအောင်ဆောင်ပြီးတော့လောက်တတ်လေရှိတယ်သူတို့တင်နေနေမှာကိုပါဝုံရတယ်ဟန်ဆောင်ရတဲ့အတပြည့်အဲ့ဒီမှာသူက ဖြတ်ခနဲ့ဆိုပြီးတော့ထွေးထုတ်လိုက်ထွေးထုတ်လိုက်တဲ့အခါကျတော့စဖို့စားတော့ခဲရမျိုးလုံးပြူသွားတယ်ရှင်မင်းကြီးအန်ရမရှိပါဘူးဒီသားပြောတဲ့အခါအန်ရမရှိပါဘူးဒီဘုံခရိုင်းရတာနဲ့မတူဘူးမင်းဟာတော့ခရိုင်းလိုပဲချက်ပါတယ်ခရိုင်းသားပါပဲလို့ဆိုဘီယင်းကြီးကမကျေနပ်ဘူး ဒီတိုင်းပြောရင်တော့ဒီကောင်ငါအမှန်တိုင်းပြောမှာမဟုတ်ဘူးမှန်တိုင်းပြောမှာမဟုတ်ဘူးဆိုပြီးတော့ဘင်းကြီးကမင်းမှန်တာကိုပြောအရင်အသားမဟုတ်ဘူးဆိုတာငါသိတယ်ငါ့ကိုလိမ်မှုမကြိုးစားနဲ့ဆိုတဲ့အခါကျတော့ကြောက်သွားတယ်ဘင်းကသိနေပြီဆိုတော့ကြောက်သွားတော့တူတူလေးပြောပြရသေးဆိုပြီးပြောတော့သူ့ရဲ့အဖြစ်ပြက်ကိုပြောတာဝယ်ထားတဲ့အသားခွေးစားသွားတယ် အဲ့ဒါကြောင့်မို့လို့တုံ့တန်သွားပြီးတော့လူသားကိုသူချဲ့ရပါတယ်ပေါ့အပြစ်ပေးရင်လည်းခံရပါမယ်ဆိုတော့ဘီအညာဒီသားမှာငါကြိုက်တာဒီသားမှာငါကြိုက်တာအဲ့တော့မင်းတိတ်တိတ်နေဒီစကားကိုမကျေပြန့်စေနဲ့နေတိုင်းဒီသားမျိုးပဲချက်ဆိုတော့မျက်လုံးပြူးသွားတယ်စားတော့ခင်ရှင်မင်းကြီးဘယ်ကရနိုင်မှာမရောလူသားဆိုတာနေတိုင်း မခဲရင်မဟုတ်ငါရနိုင်တဲ့နီးလန့်ပြောပါမယ်ထောင်ထဲမှာပြည့်နေတယ်ထောင်ထဲကတနေ့တယောက်တနေ့တယောက်ဆွဲထုတ်ပြီးတော့ထောင်ထဲကလူသားတွေချက်ခိုင်းတာအစင်းသားသာကြည့်တော့เนาะအဲ့ဒါလို့ဘုရင်ကြီးနဲ့သူနဲ့နှစ်ယောက်တည်းသိပါစေဘယ်သူမှမသိစေနဲ့ဆိုတိတ်တဆိတ်အဲ့ဒါလို့လက်ဝါးရိုက်ပြီးတော့စားတာထောင်ထဲကလူတွေကုံသွားကုံသွားပြီးရှင်မင်းကြီးထောင်ထဲကလူကုံသွားပြီးမရှိတော့ဘူးချုပ်ထဲမှာ အဲ့ဒါဆိုရင်အပြစ်ရှာမြို့ထဲမှာငွေတစ်ထောင်တော့ချလမ်းမှာကောက်တဲ့လူဖမ်းမိတော့အဲ့ဒီလူသက်နောက်ကြတော့လူတွေကကြောက်လန့်ပြီးတော့ဘယ်သူမှအဲ့ဒီငွေတစ်ထောင်တော့မကောက်ရဲတော့ဘူးအဲ့တော့အခက်ခဲကြုံလာတဲ့အခါကျတော့ရှင်မင်းကြီးထောင်ထဲကလူလည်းမရှိဘူးကုံသွားပြီးပြင်မကလူတွေလည်းကြောက်လန့်ပြီးတော့ဘယ်သူမှ ငွေတစ်ထောင်တော့မကောက်ရဲဘူးဘယ်လိုလုံးဝမလုံးဆိုတော့လွယ်ပါတယ်ညနေဝင်ရိုးရီမှာတကားပိတ်ဖို့လို့မနေ့တကားဖွင့်ဖို့လို့ဆိုတဲ့နေဝင်ရိုးရီတကားပိတ်ဖို့စီတီးတယ်ရှေ့ကစီတီးလိုက်တဲ့အခါမှာမြို့တကားပိတ်ရတယ်အဲ့ဒီအချိန်မှာလူတွေဟာအပြေလွှာသွားကြလာကြရွှေရွှေခတ်ကိုယ်အလုပ်ကိုသိမ့်ပြီးတော့ ကိုရင်ကိုသွားကြရတဲ့အခါမှာဘယ်သူမှခေးမဆိုင်ရဲ့နိုင်မှုပေါ့
အဲ့ဒီအချိန်လေးမှာမောင်ရိတ်ခုပြီးတော့ဖမ်းနေပြီးပါဇက်ပိတ်ပြီးအဲ့ဒီအသားကိုလှီးယူသွားအဲ့တော့လှီးယူသွားတာတနေ့လည်းမဟုတ်ဘူးနေတိုင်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 းလှီးသွားတဲ့အခါကျတော့လူတွေကအိုးကြက်ကြက်ဖြစ်လာတယ်ဟာဘယ်သူပြန်ပျောက်သွားပြန်ပြီငါအမေပျောက်သွားတယ်ငါအဖေပျောက်သွားတယ်ငါမောင်ငါနှမစသဖြင့်လူတွေဟာပျောက်ပျောက်သွားတဲ့အခါကျတော့သူလောသူလောဖြစ်လာတယ်မျိုးရဲများကြားဝင်ဆွဲသလားဘာကြောင့်လူတွေပျောက်သွားမှမသိဘူးနောက်ပိုင်းရောက်တဲ့အခါမှာလမ်းမေးမှာလူတွေသေးနေတာတွေ့တယ်အဲ့တော့ဧကန်ဒိဋ္ဌလူသေးတာလဲရိုးရိုးမသေးဘူးပေါင်သားတွေပျောက်ပျောက်နေတယ်ရှင်အုပ်သားတွေပျောက်ပျောက်သွားတယ်လူသေးကောင်တွေ့လိုက်ရင်လည်းပဲဓာတ်နဲ့လှီးသွားတဲ့ဒဏ်ရာဒီပုံစံကြီးပဲဖြစ်နေတယ်အဲ့တော့မသင်ကဘူးလူသားစားတဲ့လူရှိပုံရတယ်ဆိုတော့လောတုံလောဖြစ်လာလူတွေကဘယင်းနန်းတော့သွားပြီးတော့ဘင်းကြီးကြားအောင်ဆန္ဒပြအော်ဟစ်ကြတယ်ပေါ့နော်တိုင်းပြည်လုံခြုံရေးမရှိဘူးလူတွေပျောက်တယ်အတခါရတဲ့လူတွေတွေ့နေရပြီအဲ့တော့ဒီလူကိုဖမ်းပေးပါလူသားသမားလူသားစားတဲ့လူကိုဖမ်းပေးပါနဲ့ဆိုဘုရင်ကြီးပြောတော့ဘုရင်ကြီးကငါဘာတတ်နိုင်မှာတော့ဘို့ငါဘယ်လိုလုပ်ပြီးတော့ဖမ်းနိုင်မှာတော့တောင်းဝမယူတောင်းဝမယူပဲနဲ့ဘုရင်ကြီးကဂိမ်းမဆိုင်တဲ့နေတဲ့အခါမှာလူတွေကကာလဟတ်တိဆိုတဲ့စစ်သူကြီးစီသွားကြတယ်။သွားပြီးတော့စစ်သူကြီးမင်းဒီမြို့တော်မှာတော့ဒီတိုင်းဖြစ်နေပြီ။လူတွေပျောက်ပျောက်သွားတယ်။ပျောက်သွားတဲ့နေရာတိုင်းမှာပဲပေါင်သားတွေလှိလှိယူသွားတာတွေ့ရတယ်။ဒါလူသားစားတဲ့လူဖြစ်ရှိနေပြီ။အဲ့ဒါရအောင်ဖမ်းပေးပါ။ဆိုတော့စစ်သူကြီးကအေးတပတ်လောက်စောင့်ကြည့်။စိတ်မပူနဲ့။ငါစီမံမယ်ဆိုပြီးတော့ကလာတိစစ်သူကြီးကနေပြီးတော့သူ့လူတွေကိုအရှိုးရှိုးနေနေရအနှံ့လူတွေကိုချောင်းမြောင်းပြီးတော့လူသားစားတဲ့လူသားသမားကိုဖမ်းညမယ်ဆိုစောင့်နေချထားလိုက်တယ်ရှုပ်ဝက်ပြီးတော့ချထားလိုက်တရက်ကြတဲ့အခါကျတော့ခုနကအင်ဂျိုအင်ညာထွက်လာတဲ့လူကိုဖမ်းကုတ်ပြီးတော့အသားလှီးနေတဲ့အချိန်ဆောင်ကြည့်နေတဲ့စစ်သူကြီးရဲ့လူတွေကတွေ့တာနဲ့အဲ့ဒီလူကိုခုတ်ဆွဲပြီးဖမ်းတာဖမ်းမိသွားဖမ်းမိသွားတော့ထလိပြီးတော့တောင်းထဲမှာထည့်နေတဲ့အဲ့ဒီအသားတွေရောသူ့ရောခိုးထုတ်ခိုးတယ်နဲ့ကွာဖမ်းသွားပြီးစစ်သူကြီးချစ်သွားပို့လူသားစားတဲ့လူဖမ်းမိပါပြီဆိုပြီးစစ်သူကြီးအဲ့ဒီမှာစစ်သူကြီးကသူ့ကိုမလို့အောင်ချီနောင်ထားပြီးတော့ဝန်းရံထားပြီးတော့သူ့ကိုစစ်ဆေးတယ်။အဲ့စစ်ဆေးတဲ့နေရာကစပြီးတော့ဒီဇလန်းကိုစထားတာနော်။ကြပြအဆိုးမိန်ကဒီကနေစ။သူမေးပုံကတော့ဘရင်ရဲ့စားတော်ခဲရတကလို့ခေါ်တယ်။ရတကဆိုတာဘရင်ရဲ့စားတော်ကိုချဲ့ရတဲ့ပုဂ္ဂိုလ်ပေါ့နော်။သမင်းကျက်တမပဲစားတော့ခဲရတကဘာဖြစ်လို့ဒီလိုရက်ဆက်တဲ့အလုပ်တွေမင်းဘာလို့လုပ်တာလဲမင်းစားခြင်းလို့လုပ်တာလားတော့မဟုတ်ငွေကြေးတနာအတွက်လုပ်တာလားသူ့ကိုစစ်ဆေးတယ်စစ်သူကြီးကစစ်မေးတယ်စစ်မေးတဲ့အခါကျတော့သူကဖြောင်းညက်ပေးတယ်ကျွန်တော်မျိုးကကိုယ့်အတွက်လုပ်တာလည်းမဟုတ်ပါဘူးတဲ့ဆွေမျိုးသားချင်းတွေအတွက်လုပ်တာလားဘုသူအတွက်မှာပစ္စည်းဥစ္စာလိုချင်လို့လဲလောက်တာမဟုတ်ပါဘူးတကယ်ကတော့ကျွန်ုပ်တို့ရဲ့အရှင်သခင်ဘုရင်မင်းကြီးအတွက်လောက်ရတာပါဆိုဖွင့်ချလိုက်တခါတည်းအရှင်သခင်ဘုရင်မင်းကြီးအတွက်သူဟာဘုရင်မင်းကြီးကိုဆက်တာဖို့လောက်ရတာပါလို့စစ်သူကြီးကိုသူဖြောင်းချက်ပေးလိုက်တဲ့အခါအဲ့နေညမှာညာကြီးပဲဖမ်းမိတာကိုသူ့ကိုတုံ့နှောင်ထားတယ်မလွတ်အောင်အဆောင်နေထူထပ်စွာချထားပြီးတော့စစ်သူကြီးကဒီလိုဆိုလို့ရှိရင်
Now they are giant, mean being shima, I mean it, I mean tussle yella, tussle wame. Won't come like that. Erane, then yellow do, any number don't know, cheetabido. Manet, lane, come, ah. Sedugio, through pamitare, luyo, Nandu in Windwajar. Ain't in yaga, being yell, and yarrow. Yaza Mazadi Mionida, Yaza Chebbi, a dreamer, a chamber, Mazalea, Wayne, Yaza Lutwa. No? A dashani don't hook on Pankani Harasro, Yaza Lutwa. Danyalo Lano, Lano, Neda Miole, Danyalo, Baisazane, eight on Bio, Mane Yaula. Mane Yaula de Cajaro. Now, got Lu Ojale bar as Sunyan Sunyan and Nanima do the Yawlaro. Lunchy lighter. Lunchy lighter. Do ye sorrow get pankana out, do you hang a row moody or poco mitchin? Dabby Bell being a hand net to a hammer bit. Blame on my time sound. Sidu ye net. Allo wind water. When the water come, Malaga messed with Jeanette, Mutu Mutaria, Siwa Kaitar. Being you had name below lonely, Omakai over lonely. At the Kugu, through being you had Nien so lade come, Mutu Mutari, Alonga, Situji Bega Yatipo. Mugu, Situjia. Sony to that's what chat hagger be gone do lurine, gono, song to that's what chat hagger. Jutin cement habit of Yenisi de Dodger. Who are they, Kajar? Made a saroge. Member Bilo Dilo, yes, a janane, lodio lobido. Lurio like that, the lesser. Be a mini. အတွက်သားရပါလို့ဘင်းရှိမှာဖြောင်းချက်ပေးလိုက်တာပေးလိုက်တဲ့အခါကျတော့စစ်သူကြီးကဘင်းကြီးကိုမေးတယ်အရှင်မင်းကြီးသူကဒီလိုဖြောင်းချက်ပေးနေပြီရှင်မင်းကြီးကခိုင်းနေဆိုတာဟုတ်သလားဆိုတော့အေးဟုတ်တယ်လေတဲ့ငါခိုင်းတာကမင်းတို့ကဘာလို့ဖမ်းရတာတော့ငါခိုင်းထားတဲ့လူကိုမင်းတို့ကဘာဖြစ်လို့ဖမ်းရလဲငါခိုင်းထားတာ ဆိုတော့စစ်သူကြီးကဩဒီဘင်းဟာသူ့ကိုယ်တိုင်မဟုတ်တာလုပ်ပြီးတော့မဟုတ်တာဘူးသူ့ဘက်ဆက်ကနေထုတ်ပြီးတော့ပြောရဲတယ်အတော်ရက်ဆက်တယ်စစ်သူကြီးကလူသားတွေကိုရဲဆက်ဆက်တတ်တယ်ဆိုပြီးစစ်သူကြီးကဘင်းကိုနားချမယ်ပေါ့ဘင်းကိုနားချမယ်ရှင်မင်းကြီးလူသားဆိုတာမစားတိုက်ဘူးဇတုသားဖြစ်တယ် ယေရှုဘုရားကလည်းပဲယဟန်တော်တွေကိုအသားကြီးဆယ်မျိုးဆိုပြီးတော့မစားရတဲ့အသားတွေတတ်မှတ်ထားတာရှိတယ်ဒါလည်းသူအကြောင်းနဲ့သူပဲလူသားကိုဘာကြောင့်မစားရတော့ယဟန်နေရာလူသားစားမိလို့ရှင်ထုံလစင်းအပါတဲ့ဘာကြောင့်လူသားမစားရဘူးလို့ပြညာခဲ့တာတော့ဆိုတော့လေတကယ်လူသားစားမိတဲ့ကိုယ်တော်တစ်ပါးကိုအကြောင်းပြုပြီးတော့ပြညာ အဲ့ဒါကတော့တုတ်ပြရဆိုတဲ့အမျိုးသမီးဟာတိတ်တရာတရားကောင်းတယ်ဝိသခါတို့ရဲ့တငယ်ချင်းခုနလိုပဲတန်ကားမပေါ်ရနေနဲ့ကြုံပြီးတော့လာတဲ့အခါမှာမကြမ်းမမှာဖြစ်နေတဲ့ကိုရတော်ဘာအတွက်စွပြုတ်လို့ဖို့ရအသားရှာတာမရဘူးအဲ့ဒီစွပြုတ်ဖို့ရအသားရှာတာမတွေ့တဲ့အခါကျတော့ နောက်ဆုံးမှာဘယ်လိုမှဝယ်မရတော့အေးငါပို့မယ်လို့ဝန်ခံထားခဲ့တာအသားကလည်းဝယ်မရဘူးဒီကိုယ်တော်ကတော့မျောနေတော့မှာပဲယောဂါလည်းတိုးသွားနိုင်နေပေါ့ဆိုပြီးတော့သူ့ဟာသူအိတ်ခမ်းနဲ့ဝင်နေပြီးတော့တမြောင်နဲ့သူ့ပေါင်သားကိုလှိပြီးတော့အဲ့ဒါကိုစွပြုတ်လုပ်ပြီးတော့ပို့ခိုင်းလိုက်အဲ့ဒီဇာလံဖြစ်ခဲ့ဘူးတဲ့ပေါ့ အဲ့ဒါကြောင့်မြတ်စွာဘုရားလူသားမစားရဘူးလို့ယဟန်နေကိုစတင်ပြညတ်တာ။မအပ်တဲ့အသားတွေတည်းမယ်။
လူသားပြင်မှာစင်သားတဲ့မြင်သားတဲ့ဘာကြောင့်မစားရတာတော့ဆိုရင်စင်နေမြင်နေကိုဘုရင်ကတန်ဖိုးထားတယ်စင်သားမြင်သားစားလို့ရှိရင်စင်ကိုတတ်တယ်မြင်ကိုတတ်တယ်ဆိုပြီးဘုရင်ကအရေးယူတတ်တယ်စေရေးစရာမှအသုံးပြုတာဖြစ်တော့ကြောင့်စင်မြင်ကိုတန်ဖိုးထားတဲ့ခင်မှာစင်သားမြင်သားမစားရဘူးယဟန်နေကိုမစားရဘူးလို့မြတ်စွာဘုရားပြင်းတယ်ရာဇဝမှုဖြစ်နိုင်တယ် အဲ့ဒါကြောင့်စင်သားမြင်သားမစားရဘူး။နောက်ပြီးတော့ချင်းသေးတို့၊ချက်သေးတို့၊ကြားတို့ဆိုတဲ့ဝန်တို့ဆိုတဲ့အသားတွေလည်းမစားရဘူး။ဘာကြောင့်မစားရတော့ဆိုလို့ရှိရင်ယဟန်တွေကတော်ထဲမှာနေတယ်၊ချင်းသေးသားတို့ကြားသားတို့ဘာလို့စားပြီးတော့တော်ထဲမှာနေမယ်ဆိုရင်သူတို့ကအနံ့ရလို့ရှိရင်လိုက်တယ်ဒုက္ခပေးတယ်။ တခါမွေသားလည်းမစားရဘူးမွေသားစားလို့ရှိရင်လည်းမွေတွေကလိုက်တယ်နောက်ပါအနှံ့ခံကောင်းတဲ့ဒိဋ္ဌိစံတွေကသူတို့သားစားတဲ့လူဆိုရင်သူတို့မုန်းတာပေါ့နော်အဲ့ဒီလူဒုက္ခရောက်နိုင်တာဖြစ်တော့ကြောင့်မြတ်စွာဘုရားအဲ့ဒီသားတွေမစားရဘူးလို့ပြညတ်တယ်အောင်းသားဆိုတာအောင်းသားဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့မြန်မာပြည်မှာအောင်းဘယ်ဟာလဲလို့ဆိုတာကိုမသိမကွဲကြဘူးနော် အောင်းသားဆိုပြီးတော့ခေါ်တာအင်္ဂလိပ်အဘိဓာန်နဲ့တိုက်ကြည့်လိုက်တဲ့အခါမှာအောင်းလို့ဘာသာပြန်တာကတရစ္ဆာအစ္ဆာတရစ္ဆာသူကရမဟိန္ဒဆိုတဲ့ပေးကြည့်ထဲမှာပါတယ်နော်တရစ္ဆာကိုအောင်းလို့ခေါ်တယ်အဲ့ဒီတရစ္ဆာကိုအင်္ဂလိပ်လိုပြန်တဲ့အခါကျတော့ဟာယိနာလို့ပြန်တယ်အဲ့ဒီဟာယိနာဆိုတဲ့အကောင်ကဘယ်လိုအကောင်နှုန်းလို့ဆို မြေခွေးလိုဝန်ပလွေလိုကောင်မြေခွေးတဲ့ကြီးတယ်ဝန်ပလွေလောက်လဲမချီဘူးအဲ့ကြရဲမှာခါလီကုန်းကုန်းနဲ့သူ့အော်တာကလူကြီးတယ်လို့အတန်မျိုးနဲ့အုပ်စုလိုက်နေတတ်တယ်ဒီပါဇက်ကကြိုက်လို့ရှင်မသက်တာဘူးသူကချင်းသေးတွေဘာတွေတောင်သူတို့အုပ်စုလိုက်နေတော့ဒုက္ခပေးချင်တယ်အဲ့ဒီအကောင်ဟာအိနာလို့ခေါ်တဲ့တရဝါကိုပဲအောင်းလို့ တို့ယူရမှာဖြစ်တယ်။သို့တော်လည်းတချို့ကအောင်းသားဆိုတာတိဘက်နွားတို့ပြောတယ်။နွားသားကတော့စားလို့ရမှာပေါ့။နော်။အဲ့တော့သူဟာချင်းသေးချင်းသေးတို့ကြားတို့လူတကိုင်းနေပဲအသားစားတဲ့တရဝါ။သူကလည်းအနံ့ရလို့ရှင်လူကိုဒုက္ခပေးတတ်တယ်။ဒါကြောင့်မို့အောင်းသားကိုလည်းမစားရဘူးလို့ဆို။အောင်းဆိုတာဟာဟာယိနာလို့ခေါ်တဲ့တရဝါတစ်မျိုးပဲလို့။နော်။ တော်ဝါတမျိုးအဲ့ဒီကောင်မျိုးပဲခေါ်တယ်အသားစားတဲ့တော်ဝါပဲခွေးသားမစားရတာတော့ခွေးသားကြိုက်တာတော့ကိုရီးယားတွေဗီယက်နမ်တွေကြိုက်တယ်ပြောတယ်အင်ဒိုနီးရှားမှာတော့ခွေးကောင်အရှင်လက်လက်တောင်မှဈေးထဲမှာရောင်းတယ်ဒီခွေးလိုချင်တယ်ဆိုတော့အဲ့ဒီခွေးလူရှေ့တွေရိုက်ပြီးတော့အကောင်ဖော်ပေးတယ်ခွေးသားကြတော့ဆက်ဆုပ်ရွှင်ရှာပွဲကောင်းတော့ကြောင့်လို့အကြောင်းပြတယ် အဲ့တော့မြတ်စွာဘုရားအသားကြီးဆယ်ပါးယဟန်တော်တွေမအပ်ဘူးဆိုတာသူ့အကြောင်းနဲ့သူပဲစတုသားဖြစ်တော့ကြောင့်လူသားကိုမစားရဘူးနော်ကျန်တဲ့အသားတွေကသူ့အကြောင်းနဲ့သူမြတ်စွာဘုရားမစားစေဘူးယဟန်တွေကိုအဲ့ဒီအသားဆယ်မျိုးလုံးဝမစားရဘူးကျန်တဲ့အသားတွေတည်းကလည်းပဲကိုယ့်အတွက်ယေရှုသန့်ရင်မစားရဘူးယေရှုသတ်တယ်လို့တန်တရားရှိရင်လည်းမစားရဘူးသူ့အတွက်ဒီ တော်ဝါဟုတ်တပ်ပြီးချက်ပြုတ်တယ်လို့သတင်းကြားရင်လည်းမစားရဘူးလုံးဝကိုယ်နဲ့ပတ်သက်မှုမရှိဘူးဆိုရင်တော့စားရင်စားခွင့်ရှိတယ်ပေါ့မစားဘဲနေခွင့်လည်းရှိတယ်ပေါ့တို့ဆိုလို့တယ်ပေါ့နော်သို့တော်လည်းအခုဘုရားဝါဒနှစ်ခိုင်းဖြစ်တဲ့ထဲမှာမဟာယာနနဲ့ထေရဝါဒခိုင်းမဟာယာနခိုင်းကတော့တသက်လို့စားတယ်တသက်လို့စားပြီးမဲ့လို့ ဝဒါထုတို့ချက်သားထုတို့တော့ပါတာပေါ့အလွမ်းပြေဖြစ်လိမ့်မယ်ပဲကိုဝဒါလုတ်ပြီးတော့เนาะအတုလုတ်ပြီးစားနေတယ်အဲ့တော့ထေရဝါဒယဟန်နေသားစားတယ်ဆိုရင်သူတို့ကလည်းကဲ့ရဲ့ခြင်းနေပေါ့เนาะကဲ့ရဲ့ခြင်းမြတ်စွာဘုရားကိုသားစားတယ်ဆိုတာလည်းမယုံကြဘူးပေါ့သို့တော်မြတ်စွာဘုရားဟာအသားငါးနဲ့ပတ်သက်ပြီးတော့အစွန်းရောက်တဲ့သဘောမရှိဘူးပေါ့ ဆုံးရောက်တဲ့သဘောမရှိဘူးသူ့ဘာသူ့အလိုလျောက်ဟင်းအနေနဲ့ဖြစ်ပေါ်လာလို့ရှိရင်အပြစ်ကင်းတယ်ဆိုလို့ရှိရင်မြတ်စွာဘုရားဘာရဲ့ညာရဲ့မရွေးဘူး
Lurago Vesalai Depo. Tatalo Masame Soroshi, Dazare Luri Jare Yaldaloshi, Piao Chinu Mam Hodoli. But do I have Lulu go a pinnet but the mook? Go never but the chim, she was a pimapipulu. Era let the rogu pishiare ha. Poiro saudo, ye ure, pora warane, tatalo wada sura. Erima, Adamasaya jin, jangale, do jangle do yasovia hotter. Long one masane do yoram hofu. Rodatalo sara le, swing out the mule chitatebo, no? Swing out the mule. Magane, you a genet. Tatalo sara mule. Kudu yalo sare, swing of mabian. Tatalo sayo nero, kudu yamam hofu. Pesasa, sasa. Aharat nagu pheshabhi sanai madale tuwa abhikena pshitahu. Tadalo vepshese, da vepshese, aharat na radat na pheshabhu ya vyasavya nilambitha vidha pshit. Era jamu, adaha nga pshipse, tadalo pshese, peyama adhika mahabhu, dredamu tana pheshabhu dale adhika pshite elu tiru maya. Ero dudan e padavi kulu sare piatana de ku, pola get up yet. Eri pola muha a ku, dane padaviro, shisabiro, sedugine, a chi cha, pure zagari, navejama sapiro, home up yet. No, they are chicken, do not embrace that bono. Duda domane, lubeludo ye, dressongango, now by your day, kama. Following Tin Shalam of Yellow. Duda Doma Sago, Nayu Matabido. For one, my thing under, use the Arabiazo and Shilu. For what thing under, Shubido, Mimido Guama, Kaya, Seya Miago, Josa Bido, two down nine yap as they go on the day.